မင်္ဂလာပါရှင်ရေဒီယိုတာလန်တိုင်းရဲ့သတင်းထုတ်လင်းမှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်ဇူလိုင်လ22ရက်တောက်ချာနေအတွက်တင်ဆက်ပေးမယ့်အစီအစဉ်လေးကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းလေးတွေအတူအားကစားသတင်းလေးနိုင်ငံတကာသတင်းလေးကိုတင်ဆက်ပေးဖို့ရှိပါသေးတယ်ရေဒီယိုတာလန်တိုင်းစီစဉ်လေးကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိ မြန်မာဆန်တော်ချင်းည9:00မှာပုံမှန်တင်ဆက်ပေးနေပါရရှင်ချမဖီကီပါရေဒီယိုတာလွန်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လင်းမှုမှာတော့ဂျုံတွုံးမှာစစ်တပ်လက်နက်ကြီးကြားလို့ကလေးငယ်နှုတ်ဦးထိမှန်ထံရရတဲ့တင်၊ကြိုက်ထုံမှာစစ်တပ်ဖမ်းဆီးထားတဲ့ရွှေရင်းလုံသား90နီးပါးတပတ်ကြားတဲ့အထိပြတ်မလွတ်သေးတဲ့တင်၊တိုက်ပွဲတွေကြောင့်တင်းင်းသာရီတိုင်းမှာစစ်ရှောင်းတွေထတ်တိုးလာတဲ့တင် တဲ့င်းပေပူကျမှာတော့မွန်ပြည်နယ်ရဲ့တဘာဝဘေးဖြစ်စဉ်အပေါ်စစ်ကောင်စီကကြီးပေးမှုမရှိသလောက် ਨੇ ပားခဲတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းလေးနဲ့အတူအားကစားသတင်းနဲ့နိုင်ငံတကာသတင်းလေးကိုပါဒီကနေ့ညပိုင်းမှာနှားတော်တာဆင်ရမှာပါ။ကင်းမျိုးသားရှင်ယောဂန်ယူအုပ်ချုပ်နယ်မြေဒူပလာယာခရိုင်တမဟာ6 ကျုံတော်မျိုးနဲ့ကြောက်အိုင်အုပ်စုရွှေဝါချောင်းချေးရွာထဲစစ်ကောင်စီတက်လက်နက်ကြီးပစ်ခတ်မှုကြောင့်ကလေးငယ်တို့ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကဇူလိုင်လ20ရက်နေ့မှာထုတ်ပြန်ပါတယ်မူးတုံမျိုးနဲ့ခွနခွေတောင်မှာခြေစိုက်ထားတဲ့စစ်ကောင်စီအမှတ်333အမြောက်တပ်ဟာဇူလိုင်20ရက်နေ့မနက်ပိုင်းမှာတိုက်ပွဲရှိပဲရွှေဝါချောင်းချေးရွာထဲလက်နက်ကြီး120မမတွေပစ်ခတ်တိုက်ခိုက်ခဲ့တာပါ စက်ကောင်စီတက်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ချွေးဝါချောင်းချွေးဝါနေအသက်၈နှစ်အရွယ်မောင်ထွန်းထွန်းမှာဘဲဘက်နဲ့တင်ခြိစအထီးမှန်တန်းရအသက်၆နှစ်အရွယ်မောင်စာနီလင်းမှာဥကောင်းခြိစအထီးမှန်စိုးရိမ်ရတန်းရနဲ့ဆေးရုံကိုရေးပေါ်ပို့ဆောင်ခေရတယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်စက်ကောင်စီတက်ကတိုက်ပွဲဖြစ်ပွားခြင်းရှိပဲအ얏သားအပြည့်သူတွေနေထိုင်ရာချွေးဝါတွေအတွင်ကိုလက်နက်ကြီးတွေရယူချက်ရှိရှိပစ်ခတ်နေတဲ့အတွက် ကိတ္တခံတွေဟာနိုင်စင်တဲ့အမျှစိုးရိမ်ထိတ်လန့်စွာအသက်ရှင်နေထိုင်နေရတယ်လို့ KNU ကဆိုပါတယ် KNU ဒူပလာယာခရိုင်တပ်မဟာ6မှာပြီးခဲ့တဲ့ဇွန်လအတွင်းစကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အသက်ဆယ်နှစ်အရွယ်ကလေးနှစ်ဦးအပါအဝင်အသက်သား၉ဦးဒဏ်ရာရရှိခဲ့ပြီးနှစ်ဦးသေဆုံးထားတယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်ဇွန်လအတွင်းမှာစကောင်စီတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကင်းရမျိုးသားကာကွယ်တဲ့ KNTU ပူပေါင်းတက်တူချတိုက်ပွဲပေါင်း29ကြိမ်ဖြစ်ပွားခဲ့ရလို့ KNU ရဲ့ထောက်ပြန်ချက်တွေအရတည်ရပါဗျာ။မွန်ပြည်နယ်စိုက်ထုံမြို့နယ်ထဲမှာစကောင်းစီတက်ဖမ်းဆီးသွားတဲ့ရွှေရင်းလူသားတွေနဲ့မိသားစုဝင်50နီးပါးဟာတပတ်ကြာတဲ့အထိပြန်မလွတ်လာသေးဘူးလို့ ပြည်သာခံတွေကတောင်လန်တိုင်းကိုပြောပါတယ်။တိုက်ထုံမြို့နယ်အင်းကပူချေးရွာ၊စီအောင်ချံနောက်ဖက်မှာရှိတဲ့ကိုအောင်နိုင်ရဲ့ရွှေတူးဖို့ရည်လုပ်ငန်းကိုပြီးခဲ့တဲ့ဇွန်လ27ရက်နေ့မှာအင်အား60ကျော်ပါတဲ့စက်ကောင်စီတပ်ကအင်အားအလုံးရင်းနဲ့ဝင်ရောက်စီးနင်းခဲ့တာပါရွှေတူးဖို့ရည်လုပ်ွက်ကိုဝင်ရောက်စီးနင်းပြီးနောက်စက်ကောင်စီတပ်ဟာရွှေရင်းအလို့သမဘတ်ဖိုးမောင်သူတွေနဲ့မိခိုးသူမိသားစုတွေအပါအဝင်ကုန်ပစ္စည်းဝန်ထမ်း50နီးပါးကိုဖမ်းဆီးသွားခဲ့တာပါ စက်ကောင်စီတက်ကဖမ်းဆီးထားတဲ့ရွှေတူးလုပ်သားတွေဟာတပတ်ကြာတဲ့အထိပြန်လွတ်လာခြင်းမရှိသေးပဲစက်ကောင်စီတက်မလေးလေးဌာနချုပ်နဲ့စိုက်ထူရဲစခန်းတွေမှာဖမ်းဆီးချုပ်နှောင်ခံထားရပါသေးတယ်။စက်ကောင်စီတက်ကဝင်းရောက်စီးနှင်းခဲတဲ့ကိုအောင်နိုင်ရဲ့ရွှေတူးဖို့ရေလုံငန်းဟာတရားမဝင်လုပ်ငန်းဆိုတဲ့အကြောင်းပြချက်နဲ့ စက္ကောင်စီတက်ကဖမ်းဆီးခေတာဖြစ်တယ်လို့ဒေသခံတွေကလည်းသိရပါဗျစက္ကောင်စီနဲ့နီးဆက်သူတွေရဲ့အဆိုအရရွှေတူဖို့ရေလုံငန်းရှင်ကိုအောင်နိုင်ဟာစစ်တပ်ထိပ်ပိုင်းကောင်ဆောင်တို့တို့ရဲ့ရင်းနှီးတဲ့ဆက်ဆံရေးရှိပြီးဘာကြောင့်သူ့ရေလုတ်ကွက်ကိုဝင်ရောက်စီးနှင်းလဲဆိုတာအသေးစိတ်မသိရသေးဘူးလို့ဆိုပါတယ်စက္ကောင်စီတက်ဟာကိုအောင်နိုင်ရဲ့ရေလုတ်ကွက်ကိုဝင်ရောက်စီးနှင်းစဉ်ပတ်ဖို့လေးစီရွှေမြောဆက်တလုံးတင်းစီသွားပြီး အလौတမားတွေနေထိုင်တဲ့တဲတွေကိုလည်းမီးရှို့ဖျက်ဆီးသွားရလို့ဒေတာခံတွေကပြောပါဗျာတနင်းသားဤတိုင်းဒေတာကြီးတွေမှာပြီးခဲ့တဲ့ဇူလိုင်ဒုတိယပတ်ကစပြီးတိုက်ပွဲတွေခက်ဆစ်ဆိတ်ဖြစ်ပွားလာတဲ့အတွဲ့ထွက်ပြေးတင်းရှောင်နေရတဲ့စစ်ရှောင်၏အတွဲ့ထပ်တိုးလာရလို့စစ်ရှောင်၏ကုညိနေသူတွေကတာဝန်တိုင်းကိုပြောပါဗျာ ဒီတရင်ပြေဆုံးကိုချီလီကတင်ဆက်ပေးထားပါတယ်ရှင်။တရင်သားကြီးတိုင်းရမြို့နယ်ကြီးဖြစ်တဲ့တရင်သားကြီးရေပြူလောင်းလုံနဲ့တရချောင်းမြို့နယ်တို့ကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ဒေသခံတွေရေပူပေါင်းတပ်ခွဲတွေအကြားတိုက်ပွဲတွေနေ့စဉ်ရဆက်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံပြည်သူ9000ကျော်ဟာနှီးဆက်ရတောတောင်တွေနဲ့ဘေးလွတ်ရာနေရာတွေကိုထပ်မံဒိန်းရှောင်နေရတဲ့အတွက်တရင်သားကြီးတိုင်းနယ်မှာဆစ်ဆောင်ဥယျာဉ်3000ကျော်အထိဒုလာရဖြစ်ပါတယ်။ သစ်ဆောင်ပြေသူအရေးအအတွက်ထပ်တိုးလာပြီမဲ့စစ်ကောင်စီတပ်ရဲ့ပိတ်ဆို့ကန့်တန့်မှုကြောင့်ရေခါတဲ့อยู่ဖို့ပုံမခက်ခဲရှိလာတယ်လို့ဒေါနာတနင်္သာရေးစစ်ပေးရှောင်များထောက်ကူပြုရေးအဖွဲ့တောင်းရှိသူသူကပြောပါတယ်ဟုတ်ကူဆိုရင်ကျွန်တော်တို့ဒီရေဖြူဘက်မှာဆိုရင်တော့ဟိုရင်အားဆိုရင်ကျွန်တော်တို့ရေဖြူဘက်မှာဟိုသစ်ဆောင်ရှိမှုများတို့တော့ဟိုခုဒီလ့ပိုင်းရင်ထဲမှာမှစေလျှောက်ရှောင်မှုတွေရှိပြီးတော့ကျွန်တော်တို့ဒီသစ်ဆောင်တွေတိုးလာတဲ့အခါကျတော့တို့တို့ဘက်မှာကျတော့ဟိုတည်อยู่ဖို့ဆောင်ဖို့တော့ခက်ခဲတဲ့ခြေအနေမျိုးရှိတယ်ပေါ့နော် တို့တခြားနေရာတွေမှာတော့ဟိုအရင်ကတည်းကနေပြီးတော့မဟုတ်ဒီပိတ်ဆို့ထားတာတွေရှိတယ်ဆိုတော့အတိတ်ကယူခွင့်မပေးတာတွေရှိတယ်ဆိုတော့အခြေအားသေယူဖို့တွေ့လဲကျွန်တော်တို့သေယူလို့မရတဲ့အခြေအနေမှာရှိတယ်ဟိုခုနလိုပဲဟိုတားနေခါတွေပါပြီးသေယူဖို့ဆိုရင်လည်းသေယူလို့ဟိုမရတဲ့အခြေအနေမျိုးရှိတယ်ပေါ့ ပြပြိတိန်ဆောင်နေရတဲ့ဆစ်ဆောင်ပြည်သူအများစုဟာဆစ်ဆောင်စခန်းတွေထဲမိမိတို့အစီအစဉ်နဲ့တော့တောင်ဥယင်ချံတွေနဲ့အဆင်ပြေရနေရနေရာတွေမှာနေထိုင်ကြတဲ့အတွက်ရိတ်ခါနေစေဝါရီကူညီပေးဖို့အခက်အခဲရှိနေတယ်လို့သိရပါတယ်။အခုရက်ပိုင်းထဲမှာလည်းဒနှင်းသာရီတိုင်းတွင်မိုးဆက်မပြတ်ရွာသွန်းမှုကြောင့်ဆစ်ဆောင်ပြည်သူတွေနေထိုင်ရာယာယီတဲတွေအတွင်ရှင်ဝင်ရောက်တာလမ်းပန်းဆက်သွယ်ရေးအခက်အခဲတွေကြောင့်သွာလာရဒုက္ခတွေကြုံနေရတာဖြစ်ပါတယ်။ ဒါအပြင်ဆစ်ဆောင်ပြည်သူတွေဟာအခုမိုးရာသီကာလအတွင်းရာသီတုပ်ကွေးနဲ့ ng ဖျားရောဂါတွေခံစားနေရတဲ့အတွက်စေဝါအကူအညီလိုအပ်မှုဆက်လက်မြင့်တက်လာတယ်လို့ဆစ်ဆောင်အရေးကူညီနေသူတွေရဲ့ပြောဆိုချက်တွေအရသိရပါတယ်။တနင်္သာရီတိုင်းထဲမှာတော့ပြီးခဲ့တဲ့လွန်လအတွင်ဆစ်ကောင်စီတပ်နဲ့တွန်လိုင်းအင်အားစုတို့ကြားတိုက်ပွဲပေါင်းအကြိမ်၄၀ထက်မနည်းဖြစ်ပွားထားတယ်လို့ဒေတာတွင်းသုတေသနအဖွဲ့အစည်းတွေကထုတ်ပြန်ထားပါတယ်။ train ပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မွန်ပြည်နယ်အတွင်းမိုးအဆက်မပြတ်ရွာသွန်းမှုကြောင့်ပြပွားခဲ့တဲ့ရေကြီးရေရှမ်းမှုနဲ့သဘာဝဘေးဖြစ်စဉ်တွေအပေါ်စက်ကောင်စီရဲ့ကုညီဆောင်ရပေးမှုမရှိသလောက်နှေးပါခဲ့တယ်လို့ဒေသခံတွေနဲ့လူမှုကေဇယ်အဖွဲ့တာဝန်ရှိသူတွေကတော်လွန်တိုင်းကိုပြောပါရည်။ဒီအကြောင်းပြေဆုံကိုတော့မီမီမင်းညိုကတင်ဆက်ပေးထားပါတယ်ရှင်။ ပိကရေဂျူလိုင်းဆက်ရှိရနေကနေ19ရနှစ်အထိမွန်ပြည်နယ်ရဲ့မြူနယ်တွေဖြစ်တဲ့မော်လမြိုင်၊ချောင်းစုံ၊မူတုံ၊တန်ဖြူစရဲ၊ကျိုင်မရရေးနဲ့ပေါင်မြနယ်တို့မှာမိုးအဆက်မပြတ်ရွာသွန်းနေတာကြောင့်ရည်ကြီးရီရှမ်းတာကားလိုင်ရီဂျိုရာနဲ့တောင်ပြေပြူမှုတွေဖြစ်ပွားခဲ့တာပါ။ဒီတဘာဝပေးဖြစ်စဉ်မှာပြည်သူတွေဟာမိမိတို့အစီစဉ်နဲ့ကိုထူကိုထအရေးပေါ်ပြောင်းရွှေ့ရတာလူမှုကေစိအဖွဲ့ရီးရဲ့အကူအညီနဲ့သာရပ်တည်ခဲ့ပြီးစကောက်စီရဲ့ကုညီဆောင်ရွက်ပေးမှုမယရှိခဲ့ကြဘူးလို့ဒေသခံတွေရဲ့ပြောဆိုချက်တွေရရသေးရပါတယ်။ ဒိသာကံတအူကလည်းတဘာဝဘိဖြစ်ရှင်တွေမှာပရိဟိတာလူမှုကဲစေ၏အဖွဲတွေကသာရှိဆုံးကကူညီဆောင်ရွက်ပေးကြပြီးစေကောင်းစည်းလောက်ကံလူကဲပြန်အဖွဲတွေကတော့တဘာဝဘိမဖြစ်ခင်တယုတ်ပြလုဆောင်မှုသားရှိကလက်တွေ့ကူညီတာမရှိဘူးလို့ပြောပါတယ်။ဟာသသမားတွေလည်းရှိမှရှိမယ်။လူကဲပြန်လည်းဒီမို့တိကျပြလို့ပြောတယ်တော့တော့တော့။အမှန်တော့ဒီပြောင်းကိုလူပြောလို့ဆိုအဖြစ်အတင်ရတယ်ပါပဲမရှိဘူးရှိဘူးကြီးပြောတော့ တော်တော်များတာဘယ်ရှိနေလဲဒီလိုမျိုးကောတာဝန်ကောင်းကိုခဲရချင်နေကြတော့တာပြိုင်တောက်မှာလည်းလောက်တယ်ဟာတော့အရင်တော့လည်းအဲ့လိုအောင်တလူကကမ်းပြပါတော့ဟိုအိုက်နေပါတယ်ဟိုစိတ်မအားဘူးစိတ်ဆိုးရတော့လို့ဝါနေဆိုနေတော့တို့ကျောက်လာတာတော့တို့မရှိပါဘူးအခုကလည်းဟိုဘယ်လိုလုပ်လဲဒါမှမဟုတ်ဘယ်လိုပြနေတော့ဘယ်လိုဘက်အောင်မပါတာလည်းပြင်ပြပါ ဒါအပြင်ရေကြီးရေလျှံမှုဖြစ်စဉ်တွေမှာစစ်ကောင်စီလောက်အခံတွေကကုဏီဆောင်ရွက်ပေးတာမရှိတဲ့အတွက်နှီးဆက်ရယာနေရတွေကိုလူမှုကေစရေးအဖွဲ့အကူအညီဖြင့်မိမိတို့ကိုယ်တိုင်ပြောင်းရွှေ့နေထိုင်ကြရသလိုစားသောက်ဖို့အတွက်ကိုတော့အလူရှင်တွေကကုဏီဆောင်ရွက်ပေးခဲ့တာဖြစ်ပါတယ်။လူမှုကေစရေးအဖွဲ့တာဝန်ရှိသူတွေကတော့လက်ရှိဖြစ်ပေါ်နေတဲ့ဒဘာဝပေးဖြစ်စဉ်မှာစစ်ကောင်စီကလာရောက်ကြည့်ရှုကြတာရှိပေမဲ့တတိယယောက်ကကုဏီဆောင်ရွက်ပေးတာမရှိဘူးလို့ဝေဖန်တာပါ။

အိုးမလိရချီရလို့ဒီကြီးကြီးကြီးလာနေရတယ်။ဒီဟာမသိ့ဒီလောက်မိုးရံမဖြစ်နိုင်တဲ့နေပါဘူး။အဲ့ဒီကောင်ကပေးရနေရတော့ဒီတိုင်းသွားရတော့နောက်လည်းဖြစ်နေမှာပဲနော်။ဖြစ်ပြီးတော့လည်းမဖြစ်ရင်လည်းမကောက်ဝဲမကောက်ဝဲပြည်တူကြည့်တော့လည်းတတိယမှမတွက်ပေးနိုင်ဘူးပုံ တဘာဝပေးဖြစ်ပေါ်ခဲ့တဲ့မြူနေရီအနံ့မော်လမြိုင်နဲ့မူးတုံမြို့နယ်နှစ်ခုကသာစစ်ကောင်စီခန့်မွန်ပြည်နယ်ဝင်ကြီးချုပ်ဦးအောင်ကြည်သိန်းဦးဆောင်တဲ့အဖွဲ့ကတွားရောက်ကူညီခဲ့ပြီးအဲဒီတဲကရေပီးတင်ပြည်သူ300ကျော်အထက်ဆန်၊ကြက်ဥ၊ခောက်ဆွဲကြော်တွေကိုသာဟန်ပြအအနေနဲ့ပေးဆောင်ခဲ့တယ်လို့သိရပါတယ် တံရွယ်တိုင်းကအောက်ယူထားတဲ့အချက်လက်တွေအယာမွန်ပြည်နယ်ရဲ့တဘာဝဘေးဖြစ်စမှာကလေးငယ်တွေအပါအဝင်လူဦးရေနဲ့သိဆုံးပြီးနှစ်ဦးတန်ရာရရှိခဲ့တယ်လို့ရေပီတင်ပြည်သူထောက်내ချီရှိကြတာပါအဲဒီထဲမှာချောင်းဆောင်မြို့နယ်တောင်ပြေပြို့မှုကြောင့်နေရင်တလုံးထိခိုက်ပျက်စီးခဲ့ပြီးအိမ်အောင်စုခုနစ်စုရွှေ့ပြောင်းခဲ့ရတယ်လို့ရေကြီးရေရှမ်းမှုကြောင့်ရေချောင်းရွာလန်ပိုင်းကတံသာတစင်ပြို့ကြောင့်မှုဖြစ်စဉ်ဖြစ်ပေါ်ခဲ့တာပါ မွန်ပြည်နယ်ဟာရေကြီးရေရှမ်းတာနဲ့တောင်ပြေပြိုတဲ့သဘာဝဘေးဖြစ်စဉ်ကိုနှစ်စဉ်ခံစားနေရသလိုပြီးခဲ့တဲ့2019ခုနှစ်တဘာဝဘေးဖြစ်စဉ်မှာလူဦးရေ90နီးပါးဒိဆုံးခဲ့တာဖြစ်ပါတယ်။ပဲခူးတိုင်းဒိုက်ဦးမြို့နယ်ရှိကျိုက်စကောအချင်းထောင်ကနေခေါ်ထုတ်ခန်းခဲ့ရတဲ့နိုင်ငံရေးကျင်းသား38ဦးပျောက်ဆုံးနေတဲ့ထဲက နိုင်ငံရေးကျင်းသား၆ဦးဖက်မှန်တည်ဆောင်းသွားပြီလို့နိုင်ငံရေးကျင်းသားများအကူအညီစောင့်ရှောက်ရေးအသင်း AAPB ကဇူလိုင်လ16ရက်နေ့မှာဒီပြုပါရီအခုဖြစ်စင်အပုံကဘာကုလတမကအပါဝင်နိုင်ငံတကာအစိုးရတွေနိုင်ငံတကာတရားရေးမှန်နိုင်တွေအနည်းနဲ့မြမအာနာလူစစ်တပ်ရဲ့တရားလက်လွတ်အနိုင်ကျင့်တတ်ဖြတ်နေမှုတွေကိုအရေးပေါ်စုံစမ်းဆက်စစ်မှုတွေအမြန်ဆုံးပြုလုပ်ပြီးတိရောက်တဲ့အရေးယူမှုတွေချက်ချင်းဆောင်ရွက်ကြဖို့ ABB ကတိုက်တွန်းထားပါလေ။ဒါကြောင့်နိုင်ငံရေးအကျဉ်းသားတွေဥပဒေမဲ့တပ်ဖြတ်ခံရတဲ့အခြေအနေထောင်ပြောင်းစင်ထွက်ပြေးလို့ပြစ်ဒတ်ခံရတယ်လို့စစ်ကောင်စီရဲ့ပြောဆိုမှု ABB ရဲ့သဘောထားတွေနဲ့ပတ်သက်ပြီးနိုင်ငံရေးအကျဉ်းသားများအကူအညီစောင့်ရှောက်ရေးအသင်း ABB ကတာဝန်ရှိသူတူကိုအောင်မျိုးမျက်ကဆက်သွေးမိမြန်းထားပါလေ။ဟုတ်ကဲ့ပါမင်္ဂလာပါ။အရင်ဆုံးအခုလိုနိုင်ငံရေးအကျဉ်းသားတွေဥပဒေမဲ့တပ်ဖြတ်ခံနေရတဲ့အပေါ်မှာ เอเอบีพีอนึ่งเนี่ยภายในပြောချက်ณามายရှိမလဲခင်ဗျာဟုတ်ကဲ့အဲ့တော့ဒီလိုအခုလူမျိုးဒီအချင်းဆောင်တွေလည်းကနေထုတ်ပြီးတော့ဒီနိုင်ငံရေးအကြီးအကဲတွေကိုအပြင်ကိုခေါ်ထုတ်ပြီးတော့ဒီစေုပ်စုကနေပြီးတော့ဒီမတရားတတ်ဖြတ်နေတဲ့ကိစ္စကတို့ကဟိုကျွန်တော်အနေနဲ့အခုလည်းပြောအောင်ကျွန်တော်ရှုံ့မဲမဲလာနေလို့ပဲပြောအောင်မှာဗောနော်။အဲ့တော့တို့ကဒီအဖက်ဖက်မှာတို့ကြာရှုံန်းရောက်နေပြီ။ရောက်နေတဲ့ဟာကိုလက်မခံနိုင်မင်းเนี่ยဒီတို့လက်ခုเท่မှာရှိနေတဲ့လို့ လိုင်ဂျင်းသားတွေကိုစင်းတော်တွေမှာရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေကိုဒီလိုမျိုးမတရားနှိမ်ပစ်ဆက်တာနေပြီးတော့အခုလိုမျိုးမတရားတက်ဆက်တာတွေဒါလောက်လာတာဖြစ်တယ်ဗောနောအဲဒါကဒီကိစ္စတွေကတော့အម្တန်ရဲဆက်ကြံကြုတ်တဲ့လောက်ရဲ့တွေလို့ကျွန်တော်နေတွေကပြောနေပါတယ်ခင်ဗျဟုတ်ကဲ့ပါဒီစစ်ကောင်စီရဲ့ပြောဆိုကြမ်းမှာတော့သူတို့ဟာနိုင်ငံရေးအကျဉ်းသားတွေကိုထောင်ပြောင်းတဲ့အချိန်မှာဒီအကျဉ်းသားတွေကထွက်ပြေးသွားလို့ခြောက်လံပြစ်ခတ်ရာကနေတိတ်ဆုံသွားတယ်လို့ပြောထားပါတယ်ဒီအပေါ်မှာဘလို့မြင်ပါတလဲခမ အစိုးရပြောင်းနေတဲ့ခါတွေကတော့ဗျာဘယ်လိုပြောင်းနေလဲကျွန်တော်ကြီးလည်းမသိတော့ဘူးဘောနော်ဟိုအရင်နှောင်းကတော့အရင်နှောင်းကပြောင်းနေဆိုကြရင်ဒါကျွန်တော်တို့အချုပ်သားရင်းနဲ့ပြောင်းနေမြေပြည်ခါကြတော့ရထားနဲ့ပြောင်းတာမျိုးတွေရှိတယ်ကားလမ်းနဲ့တောလိုရတာဆိုရှင်နေဒီအချုပ်ကားတွေဓာတ်မှုတွေဒီကိုသူတို့ဓာတ်အကြီးကြီးပေါ့နော်တခြားမျိုးတွေနဲ့ပြောင်းနေဒီဘယ်နောက်ဘယ်မှာတော့ဒီ expet လိုကားမျိုးတွေနဲ့ပြောင်းနေမျိုးတွေလည်းဟိုရှိလာတယ်ပေါ့နော်အခုဒီလိုပြောင်းနေဖြစ်နေတာတော့ဘာနဲ့ပြောင်းနေဆိုတာကိုမသိဘူးဒါပေမဲ့ဒီကားຫມောက်တွေဆိုတာကို ก้ามหมอกดูก้ามหมอกได้ဆိုကြောင့်ပြတ်ကြက်ကြာဒါလုံးဝဟုတ်နေပြီဗောနော်ဒါသူတို့အပြင်ခေါ်ထုတ်ပြီးတော့ပဲအပြင်မှာဟိုတပ်လိုက်တာလို့ပဲတပ်လိုက်နေလို့ပဲပြောပြောရမှာဗောနော်ဟုတ်ကဲ့ပါဒီနောက်တစ်ခုကဒီထောင်ပြောင်းတဲ့ပုံစံပေါ့ထောင်ပြောင်းတဲ့လုပ်ငန်းရှင်တွေကဘယ်လိုရှိနေပါတလဲအဲ့ဒီဖြစ်စဉ်တွေမှာဆိုရင်ဘယ်သူတွေပါပါတလဲခင်ဗျဟုတ်ထောင်ပြောင်းနေဆိုလို့ရှိရင်သူကချင်းခက်တယ်ချင်းခက်တယ်လုံလုံကြီးရာဒီအကျဉ်းထောင်ဘက်ကလည်းအကျဉ်းထောင်ဘက်ကလည်းပါတယ်နောက်ဒီအရင်တော့ရဲတပ်ရင်းပေါ့เนาะဒီလုံတန်းအင်းနေ လိုမျိုးယူပြီးတော့ပြောင်းတာပေါ့။ဒါထောင်ပြောင်းနေဆိုလို့ရှိရင်ဒီလိုမျိုးပြောင်းနေအခုကတော့ဒီထောင်ထဲကနေပြီးတော့စစ်တပ်ကကိုလလာခေါ်ထုတ်သွားတဲ့ handling တွေကျွန်တော်ကြားနေရတယ်ဗောနော်။နောက်ဆုံးအနေနဲ့နိုင်ငံရေးအခြေအနေတွေဥပဒေမဲ့ဒီလိုတပ်ဖြတ်ခံနေရတဲ့အပေါ်မှာ AAPP အနေနဲ့ဘာတွေများတုံ့ပြန်ချင်တာရှိမလဲခင်ဗျာ။အခုဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်မတရားခံနေရတယ်မတရားဟိုညမနေ့ညချမ်းတရားတပ်ဖြတ်ခံနေတယ်သူတွေရဲ့ ပြစ်ဆက်မှုတွေကအလာတံဖြစ်စေရပါဘူးဒီလိုတွေနဲ့ပတ်သက်ပြီးရာနှတာမှုကျွန်တော်သေးကြပေါ့ရအောင်ပြန်ပြီးတော့ဟိုစ조사ပြီးတော့ဝိုင်းရှာကြမှာပေါ့နော်ဒီကတရားနဲ့ပတ်သက်ပြီးတော့ဒါဒီကိစ္စတွေမှာကိုယ်တယ်ကိုကြပါဝင်တဲ့သူတွေအပိတ်ကုညီရတဲ့သူတွေဒီဖြစ်စဉ်တွေမှာအမိဘေးစိတ်ခံရတဲ့သူတွေအားလုံးဟာတစ်ချိန်မှာထိုက်တန်တဲ့အပြည့်အဝအေးအေးယဉ်ယဉ်မှုတွေကိုသေးကြပေါ့ခံအောင်ခံအောင်ဆက်ပြောခြင်းမလဲလာ နိုင်ငံ့ကတရားရင်ကိုဆက်လက်တင်ဆက်ပေးပါမယ်။စိုးမြင့်အောင်ယထာဘုရားယုံတို့ခုနီးဓာတ်ထုတ်မှုဖြစ်ွားပြီးတူးဦးသေးဆုံးက၃ဦးတန်ရန်ရရှိခဲ့ပါရည်။ဒီတဲ့င်းပြေဆောင်ကတော့အတ္တကတင်ဆက်ပေးထားပါတယ်ရှင်။ တောင်ကိုရီးယားနိုင်ငံဆိုမျိုးတော်ရှိမြရောက်ရထားဘူတာရုံတစ်ခုအနီးမှာဇူလိုင်လ28ရက်နေ့ကမြို့သားတို့အုပ်ဓာတ်ပြည့်ရန်ကားမှုကြောင့်လူတအူးသေဆုံးပြီး၃ဦးထဏ်ရာရှိခဲ့ကြောင်းရေးတခွဲကပြောကြားခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာဆိုအနောက်တောင်ပိုင်းရှိဆယ်မင်းမြရောက်ရထားဘူတာရုံအနီးမှာဖြစ်ပွားခဲ့ခြင်းဖြစ်ပြီးတန်တရာရှိသူကိုအခင်းဖြစ်ပွားရနေရမှာပဲရေးတခွဲဝေနေကထိမ့်ိမ့်နိုင်ခဲ့ကြောင်းသိရပါတယ်။တန်တရာရှိသူဟာအသက်30အရွယ်မြို့သားတို့ဖြစ်ပြီး မူရင uh si ်းနေနဲ့ပုံမပေါ်ပါဘူးသူရဲ့ရာသူးမှုဖြစ်ရတဲ့အကြောင်းရင်းကိုစစ်ဆေးမေးမြန်းနေပါတယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။တိုက်ခိုက်မှုဟာဘူတာရုံထော့ပေါက်လေအနီးမုံးလဲနဲ့နာရီ9မိနစ်မှာဖြစ်ပွားခဲ့ကြောင်းရုံဟမ်ဒင်းထနာကဖော်ပြပါတယ်။လိမ္မော်ရောင်အင်ဂျီဝတ်ထားတဲ့ရီးဘော်ကေဆယ်ရီတမားရီထန်းစင်ကနေတင်ဆောင်ကအခင်းဖြစ်ပွားတဲ့နေရာကိုပြသခဲ့တယ်လို့ဒေတာပြရုပ်မြင်သံကြားဌာန YTN ရဲ့ YouTube Channel မှာလည်းပြသခဲ့ပါတယ်။အဲ့ဒီသူဟာသူ့ကိုရေးတွေကဖန်ထားလို့အသက်မရှင်ချင်တော့ဘူးလို့ဆိုပြီးအော်ဟစ်ပြောဆိုခဲ့တယ်လို့ WYN တင်းထနာကပေါ်ပြထားပါတယ်။ဓာဂျီနဲ့လူတစ်ယောက်ကရန်ကားပြီးထိုးခဲ့တာလို့ပြလာတဲ့လူတွေကပြောကြတယ်။၎င်းတို့ကဒကားကိုတော့ကပ်ထားခဲ့တယ်လို့အခင်းဖြစ်ပေါ်ရာနေရာကမှရှိတဲ့စိုင်းမန်ရှင်းတို့က WYN ကိုပြောပါဗာတယ်။မြင်မြင့်တက်တေတွေရဲ့ပြောကြားချက်အရတန်တရာရှိသူဟာဖုံးပြောင်းနေတဲ့အမျိုးသားအုပ်ရဲ့နောင်ချိုးကိုချိမ့်မှန်များစွာဓာပြည့်ထိုးကထွက်ပြေးသွားခဲ့ကြောင်းသိရပါဗာတယ်။အဲ့ဒီနောက်မှာတော့နောက်ထပ်လူတွေကိုတိုက်ခိုက်ခဲ့ပြီးတိုက်ခိုက်ခံရတဲ့လူဦးစလုံးဟာအမျိုးသားတွေဖြစ်ကြောင်းချူဆွန်အယ်ဘိုတင်းထနာကပေါ်ပြထားပါဗာတယ်။ အာသာသတင်းအအနေနဲ့ကတော့ဂိုးသမားအိုနာနာကိုခေါ်ယူနိုင်ပြီလို့မန်ယူအသင်းကြညာတဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်ပရီးမီးယားလိနာမည်ကြီးကလပ်အသင်းမန်ယူအသင်းဟာအင်တာမီလန်ဂိုးသမားအိုနာနာကိုအပီသက်ခေါ်ယူနိုင်ပြီလို့အတည်ပြုကြေညာလိုက်ပါရီမန်ယူအသင်းဟာအသင်းကနေထွက်ခွာသွားတဲ့ဝါရင်ဂိုးသမားဒီဂီယာနေရာမှာအစားထိုးဖို့အတွက်အင်တာမီလန်ဂိုးသမားအိုနာနာကိုအယခေါ်ယူခဲ့တာဖြစ်ပါတယ်ဂိုးသမားအိုနာနာကိုမန်ယူအသင်းကပေါင်း၄၈သန်းနဲ့ခေါ်ယူခဲ့တာဖြစ်ပြီး၂၀၂၂ခုနှစ်အထိသက်တမ်းရှိတဲ့၅နှစ်စာချုပ်ချုပ်ဆိုခဲ့ပါတယ် ဂုဒမအိုနာနာကမန်ယူအသင်းထံပြောင်းရွှေ့လာတာဟာအအောင်စရာကောင်းလောက်အောင်ဂုဏ်ယူစရာဖြစ်ပြီးစူဖလာတွေအအတွက်အခက်ခဲတွေကိုကြော်ဖြတ်သွားမယ်လို့စာချုပ်ချုပ်ဆိုပြီးမှပြောဆိုခဲ့တာပါအသက်28နှစ်အရွယ်ကင်မရွန်ဂုဒမအိုနာနာဟာမန်ယူနီပြအက်ဒရစ်တန်ဟနဲ့အတူအေဂျင့်အသင်းမှာပြည်ရင်းလီဖလာ3ချိန်နဲ့ KNVV ဖလာ2ချိန်စု कुल ရရှိထားမှုပါတယ်မန်ယူအသင်းထံပြောင်းရွှေ့လာခဲ့တဲ့ဂုဒမအိုနာနာဟာအသင်းမှာကျောနံပါတ်24ဝတ်ဆင်သွားမယ်လို့သိရပါတယ် တယ်လ <OR> ီက the e ြိ care, care, so ုင် bye. Bye းရဲ bye. Bye ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုအားဆင်ခေကြရတာပါရေဒီယိုတယ်လီကြိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တင်လားနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှာနှားတော်တာဆင်နိုင်ပါတယ်တယ်လီကြိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ bye. Bye ့တယ်လီကြိုင်း website စာမျက်နှာနဲ့တယ်လီကြိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ် လေရိုတန်ဝတ်တိုင်းရဲ့သတင်းထောက်ရမှုကိုနားတော်တာဆင်ခဲ့ကြတဲ့ပြိဋ္ဌာအလုံးကိုကျေးဇူးတင်ပါတယ်ရှင်